ဒမဲစရီခေါင်းလောင်းနဲ့ပတ်သက်တဲ့သတင်းတွေကိုမှန်မှန်ကန်ကန်ထုတ်ပြန်ပေးတဲ့ကြောင်းနတ်စင်တရားဆရာတော်ကစက်တင်ဘာလ14ရက်နေ့ကသတင်းစာရှင်းလင်းပွဲမှာမိန့်ကြားလိုက်ပါတယ်ဒီသတင်းကိုတော့ဒေါ်သူသူအောင်ကပေးပို့ထားတာပါဓမ္မစီရီခေါလောင်းနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုလုပ်ရတာဟာဥဆန်လင်းနဲ့ပေါင်းမီလိန်နေတယ်လို့သတင်းထွက်နေတာတွေကိုရှင်းလင်းရတာဖြစ်ကြောင်းဆရာတော်ကမိန့်ကြားလိုက်ပါတယ်။အခုကတနင်္ဂနွေလုံး၄သန်းတည်တဲ့ဟာကိုနော်ပြည်သူတွေကိုလည်းမတိမ်ဖို့ဆရာတော်အချိန်ကြီးပြောပါတယ်။ဥတိုင်းမီအောင်လို့ရှိတဲ့ဦးကြည်ဝင်းတို့သူတို့ရရတဲ့ပြည်သူတွေလူသားတဲ့ဝီကြီးကိုလည်းဒီတကိုင်းတွေဆက်ရှင်းမှာဆရာတော်လို့ဒါကုသိုလ်စိတ်နဲ့ဓမ္မစီရီမင်းကြီးကိုနမတ္တကလေးစားတာကြောင့်ဘယ်မင်းလဲဆိုဆရာတော်လေးစားလေးစားတယ်။ရာဂုဏိုင်းဒေတာကြီးအစိုးရဖွဲ့ကပြည်တော်စုအစိုးရဖွဲ့ရဲ့သဘောတူညီချက်နဲ့ကော့တောင်မြို့ကဦးဆက်လင်းကိုဓမ္မစီရီခေါလောင်းကိုရာဂန်တမရှိတူဖော်ရှာဝေခွင့်ပြုထားတဲ့အတွက်ဆက်လက်ရှာဖွေသွားမယ်လို့ဆိုပါတယ်။အများပြည်သူတွေစိတ်ဝင်စားနေတာတွေကိုဦးဆက်လင်းအနေဖြင့်ကြေညာချက်ထုတ်ပြန်ရတွေမှန်မှန်ကန်ကန်ထုတ်ပြန်သေးကြောင်းဆရာတော်ကမိတ်ကြားလိုက်ပါတယ်။အဲမီဒီယာများကိုဟိုမြစ်တရက်ခံကျင်တာညီဦးညုတ်စကားတွင်မြစ်ဒီမိုးလင်းနာနဲ့ဒီဓမ္မစီရီခေါင်းလောင်းမိုးလင်းနာနဲ့ဓမ္မစီရီခေါင်းလောင်းကျန်တဲ့သတိရေးစရာမရှိတော့ဘူးအဲ့ဒါကြောင့်ခေါင်းလောင်းကြီးကျိုးချီပြီးမှယုံပါခေါင်းလောင်းဆက်ယူဖို့အတွက်ရရှိထားတဲ့အလူငွေတွေကိုတပြားတစ်ချက်မှမတုံးဆွဲရသေးပဲဦးဆက်လင်းပိုင်ငွေတွေတဲကသာတုံးဆွဲနေတာဖြစ်ပြီးလက်ရှိအချိန်ထိ 3,900 ကျော်တုံးဆွဲပြီးဖြစ်ကြောင်းတုံးဆဲငွေတွေကိုအသေးစိတ်စည်းင်းပြုစုထားတယ်လို့ခေါလောင်းရှာဖွေရေးအဖွဲ့ကဗန္နာရေးမှုကပြောပါတယ်။ဓမ္မစီရီခေါလောင်းရှာဖွေနေတာဟာတလားကျော်ကြာပြီဖြစ်ပေမဲ့ထူးခြားချက်တွေမရှိသေးပါဘူးရှင်။ကျွန်မတူတူအောင်ကသတင်းပေးပို့